ဒီမှာပေါ်တူဂီနဲ့စပိန်မှာပေါ့နော်ကိုအရန်ကိုသူတို့ရဲ့ traditional လို့ပြောရမှာ traditional စားစာထဲမှာပါတဲ့ဒီ octopus အကြီးကြီးကိုချက်ပြမယ်ရင်းနာနဲ့ရှင်းကြည့်အောင်ဒီကတော့လက်ပဲပေါ့နော်ဒါတန့်ထားပြီးဒါတော့ဘာမှသိမလို့ဒါကဘယ်လိုချက်လဲဆိုလို့ပြမယ်โอเคဒီထဲမှာပါတာတွေကနနက်ပွင့်ရယ်ရင်းနှင်းပွင့်ပြင်ငရုတ်ကောင်းစီဒီဟာတွေကတော့အတိုးလျှော့ရတော့ကိုလိုတဲ့ပုံမူတည်ပေါ့နော်ကိုဘယ်လောက်ချက်မှလဲပုံမူတည်ပြီးတော့ထည့်ပေါ့ဒါလောလောဆယ် 1kg စိုက်အတွက်ကိုပြင်ထားပေးရပြီးတော့လို့ရှိရင်ကြက်သွန်လေးတစ်လုံးလှီးထားတယ်ဂျင်းဒါကကြတော့ကြက်သွန်မိတ်အကြီးကိုလှီးထားတာဒါတွေကစားမှာမဟုတ်ဘူးသူကအထဲထဲကဟာအရသာပဲယူမှာဆိုရင်းလည်းအကုန်ထည့်လိုက်တယ်ပေါ့နော်အရေးကြီးတာကကြတော့ဝိုင်းအနီပေါ့ဒီမှာတော့ဝိုင်းအနီဆိုတော့ဟင်းချက်ဝိုင်းတွေပဲဖြစ်စရာမလိုကိုတောက်နေတဲ့ဝိုင်းတွေကနေပြီးတစ်ခွက်စာလောက်ကိုကောက်ထည့်ရစားတော့ကိုလိုတော့တစ်ခွက်စာတော့မှန်းနေတော့ကိုကတော့စိတ်မှန်းနေပဲထည့်လိုက်တော့စွမ်းလာတော့ထည့်ထားလေးဆူလာပြီပေါ့နော်တအားကြီးလုံးအောင်စောင့်နေကြမလို့တော့ပြီးရင်ဟိုတစ်ခါလေးပြုတ်ထားမှာပဲအဲ့ဒါပြီးသွားလို့ရှိရင်ပြီးချင်းငါကိုထည့်မယ်ဘီယာကိုအလဲလက်ကလေးပဲထားပြီးတော့45မိနစ်ပြုတ်မယ်။ဒီမှာပြုတ်ထားတဲ့ခါဒါဆိုခုနေဆိုဒီကောင်လေးထားရ။ဒီဘက်မှာအာလူကြော်မယ်ပေါ့နော်။နောက်ဦးတစ်ပြိုင်နဲ့ချက်။ပြန်ကင်မှုတဲ့ sauce ကိုဆက်ရင်သူနဲ့အလိုက်ဆုံးကဒါထောပတ်ပေါ့နော်။ဒါထောပတ်ထည့်လိုက်ပြီးဘယ်လောက်နေထားလဲဆိုကိုယ်ကိုစိတ်တလောက်ထည့်ပေါ့။ဒါလို့ရှိရင်ဒါကကြက်သွန်ဖြူအမှုန့်ကြက်သွန်ဖြူကလေးထည့်လဲရ။ဒါထောပတ်ကိုmicrowave ထဲစက္ကန့်30လောက်ထည့်ပြီးရေဖြော်လိုက်တယ်။နည်းနည်းဒီလိုအနေထားလေးရအောင်ပေါ့နော်။နေလို့ကောင်းတဲ့အနေထားလေး။နေတုပ်လို့ကောင်းတဲ့အနေထားလေးရအောင်လို့ဒီလိုထည့်လိုက်တယ်။ပြီးရင်ထောပတ်ကစားပါလေးဒါလို့စားထည့်ကြမလို့ဆုံးမထောပတ်ကစားမပါသေးတော့စားနေနေထည့်လိုက်တယ်။ရလားမရလားဘယ်လိုသိချင်လဲဘယ်လိုသိလဲဆိုလို့ရှိရင်ဒီထမင်းစားတဲ့ဓာတ်နဲ့ပေါ့ထမင်းစားတဲ့ဓာတ်နဲ့လှီးကြည့်လိုက်တော့ဒီမှာဒါဆိုမှလှီးကြည့်ပြီးသွားလှီးကြည့်လို့စားလို့ကောင်းတဲ့အနေထားရပြီဆိုရင်ရက်လို့ရတယ်မီးသွေးနဲ့ပြန်กินပိုကောင်းကွာမီးသွေးမရှိတော့ air fryer နဲ့ပြန်กินမယ်ပေါ့နော်ဒီထဲမှာလူးလိုက်ပြီးလူးသွားပြီးတော့လို့ရှိရင် air fryer ကကိုက preheat လုပ်ထားတယ်ခဏနေကြာရင်ပြန်กินမယ်နှက်ထားတဲ့ရေပဝဲတွေကို air fryer တွေကိုထည့်ပြီးတော့200 degree နဲ့3မိနစ်กินမယ်ပြန်ကင်ထားတဲ့ရေပဝဲအာလူကြော်ကိုကြိုက်တဲ့ဆလဲရွက်တွေနောက်ပြီးသွားရင်ဒီမွန်လေးနဲ့ဆိုရင်ကောင်းတယ်ပေါ့နော်ဒီကန္တာဆု